အင်္ဂလိပ်များလုံးမင်္ဂလာပါဂျီမူဗီကနေတစ်ဖက်ပြန်လဲကြိုဆိုလိုက်ပါရယ်ဒီကနေ့တစ္ဆက်ပေးသွားမယ့်စကားလေးကတော့ကွန်ဖူဗန်နာ The Boy Disney အပိုင်း၃နဲ့အပိုင်း၄ပဲဖြစ်ပါရယ်ဇလာရဲ့စာမှာတော့ငကားသူရဲ့ကောင်းပိုကအိမ်မက်တစ်ခုမှတ်နေခဲ့ပြီးတော့သူ့ရဲ့အိမ်မက်ထဲကိုလည်းဘယ်ကမှမသိတဲ့အနီရောက်ငကားတစ်ကောင်ကရောက်ရှိလာခဲ့ပြီးတော့သူ့ကိုတိုက်ခိုက်ဖို့အတွက်လှုံ့ဆော်နေခဲ့ပါရယ်ပိုကလည်းကြောက်လန့်ပြီးတော့ထွက်ပြေးနေခဲ့ကသူ့ကိုတိုက်ခိုက်ဖို့လုပ်နေတဲ့ငကားစီကိုလည်းနောက်ထပ်ငကားတစ်ကောင်ကရောက်ရှိလာခဲ့ပြီးတော့ပိုရဲ့ဘက်ကနေပြီးတော့မှကူပြီးတော့တိုက်ခိုက်ပေးနေခဲ့ပါရယ်တကယ်တမ်းမှာတော့ပိုကူကေတီမိုးရောက်လာတဲ့ငကားဟာမာဆာဥကွေးရဲ့ငကားဖြစ်နေခဲ့ပြီးတော့အိမ်မက်ထဲမှာရှိနေတဲ့ပိုနဲ့လည်းစကားတွေပြောနေခဲ့ပါဗျ။မကြာခင်မှာပဲငကားသူရဲ့ကောင်ပိုစီကိုကြီးမားတဲ့ energy ကရောက်ရှိလာတော့မှဖြစ်ကြောင်းပြောနေခဲ့ပြီးတော့ပိုကလည်းကြိုတင်ပြေးစေထားတဲ့ညောင်ပြောနေခဲ့ကအိမ်မက်ကနေပြီးတော့မှပြောက်ပြသွားခဲ့ပါဗျ။ပိုကလည်းအဲ့ဒီထူဆန်းတဲ့အိမ်မက်ကနေပြီးတော့မှလန်နုတ်လာခဲ့ကအိမ်မက်ထဲမှာဖြစ်ပျက်နေတဲ့အကြောင်းအရာတွေကိုတွေးကစိတ်ပျက်နေခဲ့ပါတော့တယ်။နေတဲ့အချိန်ကိုရောက်ရှိလာခဲ့ပြီးတော့ငကားသူရဲ့ကောင်ပိုကလည်းသူ့ရဲ့တပည့်လေးတွေကိုပြညာတင်ကြားပေးနေခဲ့ပြီးတော့နူဟိုင်းတို့အစောနေ့ရရှိခဲ့တဲ့နေရာစီကိုရောက်ရှိသွားခဲ့ပါတယ်။ပိုကလည်းနူဟိုင်းတို့ပြောနေတဲ့လိုဝက်ဖျားချောင်းကြီးရဲ့အကြောင်းကိုသိကျင်နေခဲ့ပြီးတော့အထက်ကဝင်လို့ရနိုင်မဲ့နီလန်းကိုလည်းရှာဖွေနေခဲ့ကသူ့ရဲ့အစွမ်းတို့ကိုလည်းအသုံးပြုကြည့်ခဲ့ပါတယ်။ပိုရဲ့စွမ်းအင်တွေကကုန်သွားခဲ့ပြီမဲ့ဖျားချောင်းရဲ့ဝင်ပေါက်ကအပွင့်မလာတာကြောင့်မလို့နူဟိုင်းတို့ရဲ့ဖွဲ့ကလည်းသူတို့စီမှာရှိတဲ့အစွမ်းတွေကိုအသုံးကြည့်ခဲ့ပါတယ်။ဒီတခါမှာတော့နူဟိုင်းတို့ရဲ့အစွမ်းတွေကဖျားချောင်းရဲ့ဝင်ပေါက်ကိုပွင့်သားစေခဲ့ပြီးတော့ပိုရဲ့ဘက်မှာလည်းအဲဟောသွားခဲ့ပြီးတော့နူဟိုင်းတို့နဲ့အတူဖျားချောင်းတွေကိုဝင်သွားခဲ့ပါတယ်။အထဲမှာရှိနေတဲ့အရာတွေကိုလည်းအဟောဆောင်နေကြည့်နေခဲ့ပြီးတော့ဖျားချောင်းထဲမှာရှိနေတယ်။ရေကန်လေးတွေကနေပြီးတော့မှထူးဆန်းတဲ့အရာတစ်ခုကထွက်ပေါ်လာခဲ့ပါတယ်။ပိုတို့မသိသေးတဲ့ကတော့သူတို့ရဲ့နောက်ကိုနောက်ရောက်ခံလိုက်နေတဲ့လူတယောက်ကရှိနေခဲ့ပြီးတော့ဖျားချောင်းထဲကိုလည်းဘယ်သူမှမသိအောင်လိုက်ဝင်သွားခဲ့ပါတယ်။ရေကန်ရဲ့လက်မှာရှိနေတဲ့ထူးဆန်းတဲ့အရာကတော့ကျန်းစာတွေကိုရေးသားထားတဲ့စာလိပ်တစ်လိပ်ပဲဖြစ်နေခဲ့ပြီးတော့ပိုကလည်းတွားရောက်ယူဖို့အတွက်လှုပ်ဆောင်ခဲ့လိုက်ပါတယ်။ပိုကလည်းစာလိပ်ကိုယူပြီးလိုက်တဲ့အချိန်မှာပဲအနောက်ကနေပြီးတော့မှလူတယောက်ကထွက်ပေါ်လာခဲ့ကပိုရဲ့လက်ထဲမှာရှိနေတဲ့စာလိပ်ကိုလည်းစတင်လူယူခဲ့ပါတယ်။ပိုနဲ့အခြားဖွဲ့သားတွေကလည်းအဲ့ဒီလူကိုတခြားကြည့်နေခဲ့ပြီးတော့အရင်တစ်ခေါက်တုန်းကသူတို့ကိုဖျားချောင်းရဲ့လုပ်ဝက်ချက်ကိုမေးခဲ့ဖို့သူဖြစ်နေခဲ့ပါတယ်။ဆာလေးကိုလည်းပိုတို့ရဲ့လက်ထက်ကနေပြီးတော့မှလူယူဖို့ကြိုးစားနေခဲ့ပြီးတော့ဖျားချောင်းနဲ့မှရှိတဲ့ပစ္စည်းကိုလည်းအနေနဲ့ဒီကမိသွားခဲ့ကကြောက်တိုင်ကြီးတစ်ခုကနူဟိုင်းတို့ရဲ့အပေါ်ကိုပြတ်တက်လာခဲ့ပါတယ်။နူဟိုင်းတို့ကိုကယ်တင်ဖို့အတွက်ပိုကလည်းပြတ်သွားခဲ့လိုက်ပြီးတော့ကြောက်တိုင်ကြီးကိုဖယ်ရှားနေတော့မှပဲပိုစီမှရှိနေတဲ့ဆာလေးကိုအနောက်ကလိုက်လာတဲ့လူကလူယူပြီးတော့ထပ်ပြေးသွားခဲ့ပါတယ်။ပိုကလည်းနူဟိုင်းကိုကြောက်တိုင်ကြီးရဲ့အောက်ကိုရောက်သွားပြီလို့ထင်နေခဲ့ပြီးတော့သူကိုယ်သူပြစ်တင်နေခဲ့ကအဲ့ဒီချိန်မှာပဲကြောက်တဲ့ကြီးရဲ့အောက်ကနေပြီးတော့မှအလင်းတွေကထွက်ပေါ်လာခဲ့ပါတယ်။အဲ့ဒီရကတော့နူဟိုင်းကိုကယ်တင်ဖို့အတွက်ရောက်ရှိလာတဲ့ပနဝဝင်လေးဘာဝရဲ့အစွမ်းဖြစ်နေခဲ့ပြီးတော့ဘာဝကသူ့စီမှာရှိတဲ့အနံ့ရောင်လေးကြီးရဲ့အစွမ်းကိုဆင့်ခေါ်မိသွားခဲ့ကနူဟိုင်းကိုလည်းအသက်အန္တရာယ်ကနေပြီးတော့မှကယ်တင်ပေးခဲ့လိုက်ပါတယ်။ပိုကလည်းသူ့ရဲ့တပည့်တွေအားလုံးကအသက်အန္တရာယ်ကကင်းလွတ်သွားပြီမှသိသွားပျော်ရှင်သွားခဲ့ကအနံ့ရောင်လေးကိုလည်းဆင့်ခေါ်သွားတဲ့နဲ့ဘာဝကိုလည်းတော်တယ်ဖြစ်ကြောင်းကိုပြောနေခဲ့ပါတယ်။နူဟိုင်းရဲ့ဘက်မှာတော့ဆာလေးကအခြားသူရဲ့လက်ထဲကိုရောက်ရှိသွားပြီဖြစ်ကြောင်းပြောနေခဲ့ကအဲ့ဒီချိန်မှာပဲပန်တိုကစကားဖြစ်ပြောခဲ့လိုက်ပြီးတော့ဆာလေးအစ်ကသူ့စီမှာရှိနေတဲ့အကြောင်းကိုပြောခဲ့လိုက်ပါတယ်။ထွက်ပြေးသွားတဲ့လူစီကိုပါသွားတဲ့ဆာလေးကရိုးရိုးဆာလေးဖြစ်ကြောင်းရှင်းပြနေခဲ့ပြီးတော့ပိုတို့ကိုတိုက်ခိုက်နေတဲ့အချိန်တုန်းကဆာလေးကိုလဲထားခဲ့တာဖြစ်ကြောင်းကိုလည်းပြောပြပြခဲ့ပါတယ်။ပိုတို့ကလည်းရွာကိုပြန်လာခဲ့လိုက်ပြီးတော့ဆာလေးထဲမှာပါတဲ့အကြောင်းအရာကိုဖတ်ကြည့်ဖို့လုပ်နေခဲ့ကအဲ့ဒီအချိန်မှာပဲပန်တိုဝင်မလေးမိမိကပိုတို့စီကိုရောက်ရှိလာခဲ့ပါတယ်။မိမိကရွာထဲမှာရှိနေတဲ့ကလေးတွေကိုဖျက်ပြေးဖို့အတွက်ပွဲတစ်ခုကိုပြုလုပ်မယ်ဖြစ်ကြောင်းပြောနေခဲ့ပြီးတော့အဲ့ဒီပွဲမှာလည်းပိုတို့ကိုပါဝင်ပေးဖို့အတွက်ပြောနေခဲ့ပါတယ်။ပိုတို့ကလည်းကိုကြီးပေးမဲ့ဖြစ်ကြောင်းပြောခဲ့လိုက်ပြီးတော့သူတို့ရှိရဲ့ရွာလေးစီကိုလည်းပိုရဲ့မွေးစားအဖေဖြစ်တယ်။မင်းစာပင်ကရောက်ရှိလာခဲ့ကပိုရဲ့ဘက်မှာလည်းအံ့ဩသွားခဲ့ရပါတယ်။ဆာလေးတို့ကိုမှာပြီးယူလာမိတဲ့တင်းငယ်လူဆိုရဲ့ဘက်မှာတော့စိတ်လွတ်သွားခဲ့ပြီးတော့အဲ့ဒီပန်နာဝဝင်းလေးကိုရှင်းပြနိုင်မဲ့နီလန်းကိုလည်းစဉ်းစားနေခဲ့ပါတယ်။တင်းငယ်လူတို့ကသူ့စီမှာရှိနေတဲ့နဆုံနဂါဆွဲချိုကိုထုတ်သွင်းခဲ့လိုက်ပြီးတော့ယူခံလို့ခေါ်တဲ့ကျွဲမိတ်စာကြီးကိုစင့်ကော်ကမတ်မွန်ဒီရွာမှာရှိနေတယ်။ပန်နာဝဝင်းလေးအားလုံးကိုလည်းဖြည့်ဆည်းပေးဖို့အတွက်အမိန်ပေးခဲ့လိုက်ပါတယ်။ကျော်ရဲမှာတော့ပိုနဲ့အခြားသူတွေကကာပွဲအတွက်ပြင်ဆင်နေခဲ့ပြီးတော့ကန်စိုးစံနဲ့ပဲပိုရဲ့နေတဲ့နေရာကချေချော်သွားခဲ့ကအောက်ကိုပြုတ်ကျပြီးတော့မေးလဲသွားခဲ့ရပါတယ်။လူဟိုင်းတို့ရဲ့ဘက်မှာတော့ပွဲကိုဆက်လက်ကျင်းပနေခဲ့ပြီးတော့အဲ့ဒီအချိန်မှာပဲကျွဲမိတ်ဆာယူခိုင်ကသူတို့ရှိတဲ့နေရာကိုရောက်ရှိလာခဲ့ပါတယ်။ယူခိုင်ကလည်းပွဲထဲမှာရှိနေတဲ့ပန်နဝဝင်းနဲ့အားလုံးကိုတပ်ဖြစ်ပေါ်တော့လှုပ်ဆောင်နေခဲ့ပြီးတော့လူဟိုင်းကိုလည်းယူခိုင်ကဖန်နာခဲ့လိုက်ကဆာလေးရဲ့အကြောင်းကိုမေးနေခဲ့ပါတယ်။လူဟိုင်းဖန်နာကနာကိုတွေ့မြင်သွားတဲ့ဖန်တွန်ကလည်းစိတ်လွတ်သွားခဲ့ပြီးတော့သူ့ရဲ့ကိုယ်ထဲမှာရှိနေတဲ့အနီရောက်ဖိနင်းငယ်ကိုဆင့်ခေါ်သွားနိုင်ခဲ့ပါတယ်။ဖန်တော်ကလည်းသူ့ရဲ့အစွမ်းတွေကိုအသုံးပြုပြီးတော့ယူခိုင်ကိုပြန်ပြီးတော့တိုက်ခတ်ခဲ့ကဖီနင်းငယ်ရဲ့အစွမ်းတွေကိုမြင်သွားတယ်။တင်းငယ်လူစိုးရဲ့ဘက်မှလည်းလမ်းသွားခဲ့ရပါတယ်။သူတို့ရွာကိုဖျက်ဆီးဖို့လုပ်နေတဲ့ယူခိုင်ကိုလည်းဖန်တော်ကအတိုင်တိုက်ခတ်လိုက်နိုင်ခဲ့ပြီးတော့ဖျက်ဆီးပစ်လိုက်ကရွာသားတွေရဲ့ဘက်မှလည်းဖန်တော်တိုက်ခတ်နေတာကိုပြသတဲ့ပုတ်လိုပဲထင်နေခဲ့ကြပါတယ်။အလုံးပြည့်စုံသွားတဲ့အချိန်မှာပဲပိုကရောက်ရှိလာခဲ့ပြီးတော့အစွမ်းတွေရရှိသွားတဲ့ဖန်တော်ကိုလည်းတွေ့ရှိတာကအဲဩစံတွေပဲကြီးနေရင်လည်းအပိုင်းသုံးကပြီးဆုံးသွားခဲ့ပါတယ်။အပိုင်းလေးမှာတော့အတိတ်ကဖြစ်ပျက်ခဲ့တဲ့ကိစ္စတစ်ခုကိုပြန်လည်ပြသနိုင်ခဲ့ပြီးတော့အဲ့ဒီကိစ္စကလည်းသူရဲ့ကောင်းလေးဘော်ရဲ့အကြောင်းမဖြစ်နေခဲ့ပါတယ်။သူရဲ့ကောင်းလေးဘော်ကခြိတိုက်ပညာကိုလိုချင်နေတဲ့မိစ္ဆာကြီးနဲ့တိုက်ခိုက်နေခဲ့ပြီးတော့တကယ်တမ်းမှာတော့မိစ္ဆာကြီးကအသိငယ်မဟုတ်ဘဲနဲ့အဆိတ်ရောက်နဂါးကြီးပဲဖြစ်နေခဲ့ပါတယ်။သူရဲ့ကောင်းလေးဘော်ကလည်းသူတို့ရဲ့ခြိဆွဲနေကိုအသုံးပြုပြီးတော့နဂါးကြီးယူလို့မရအောင်ဇာလိတစ်ခုထဲမှာပိတ်ထားခဲ့လိုက်ပြီးတော့
Nagaji ne le apin na dake ke jabare. Tuwe ko libo ka tisong doke biro nagaji e pa male se winye nga apelin doke ka. Tu win bulu ya me kana kud kuku lai shani ke bare. Naso maro dengen luso ye kana kud duishi doke biro eri kana kud e ma bo ni ke ka. Pele le sa chi lu ya me e chengule song zai ni ke bare. Nuhai nu ye pa male sali de ma chini de a chong ya ku paji bo de lu song ni ke biro tu sa zane be. Sali de ma chi de sa riga tu ye chong ye liku ba ma ta chi lu ya ni na be pini ke bare. Jaya bermalay tu ya soalnya ni ko single lu mian dia jamulu sepi ni kepira, buaya bermalay. Di lokasi ni ka sih biar dia jamulu sepi ni sih ni kepare. Nampi maro borosi dia jual esiko, tengah lu sopai ka yosi lah kepira, tang jari macin ni de. Tapi siapa dia yang songa jual esiko, buaya lah kepare. Tengah lu soka le borone sate macin ni kepira, sekarang biar ni kepa, dekira maro. Tengah lu soka terus macin ni de, sali ko kau buat jual lu sah ni kepa, apa kepare. Jual macin ni de, nuai nu ko le, tapi ni aje pelu ya me pemur ku ko, jema kah ni kepa. Tengah lusuh ya depan ini leh sih biarkan juga barai. Pada awal ni alung alai tengah lusuh ya cangguh terbawa tu kelai jaga piamuah ku lesa dinci bahagai barai. Piamuah jinir ya cima be tengah lusuh ka pusah me asasa dekoh cikai kelai ka. Puye bermale piamuah ku ne ma be ibu tak kaya barai. Puye le tu ya peniaw ka sebuni kebiro. Tengah lusuh jia bermale puye anabi ya me pinjam juga akan dikurai ku kelak kelai barai. Jadi kalu dia alung alai piamuah macin ni kerja biro tengah lusuh ya luri kalai sali ku lele siapa ni kerja ka. Tengah lusuh ya pemalai, ibu ni dah boleh ikhmat heko, wenda ke lebi lor, tu ye saya wujung ko pasti boleh lusuh ni keka. Pukal le, tu ye ikhmat he ma, babi ni ke ya barai. Pemuci le tengah si kulit, tengah lusuh ya luri kat he ma, yau si lak kebi lor, nuhai nu si macin ni de. Sali ko luju boleh jodoh ni keka, kan kau zane be lusuh ni keka. Sali ko cawe cawe tapi lor, terda ke barai. Pukal le, tu ye ikhmat he ma, si ni kebi lor, nakaji ye tengah jengko kan ni keka, show ni mulu pi ni ke barai. Tujuh mabe boleh kan aku le macin ni de, suya nakasa inga nuda lak kebi lor. Tuko labiro dekai de ni yang nak aku le, ini mereka ni biro mata tu le dengan kebare. Puyer saya ni jamulu dengan lusuh kali, milih tu ke biro, nuhai nuhai pemale. Lusuri ni asal biro dekai ni ke caya bare. Cepat pemale, alunya dekai mulai goci ka, situ tu ke biro, tu ye kan aku le macin ni de. Inya ye tu yang jago si kami tu ke bare. Cepat swanga, betul ko mati kalau tu macin bare, alung goci dengan lekar, nampak selong gule, tu ye swanga berhan dengan lekar bare. Lusuri kali biasa tu ke caya biro, cepat swanga minta re nuhai nuhai le, awak ni ke caya biro. Puye bermalay tengah lusuh ku telah kebiro, jinnya suami neku tak kahani kebare. Tengah lusuh kali biarlah nurah lagi biro, tu ia tak ku kiri biru jingole. Jitu di neke ka, juara ka ni biro maaf jatuh tak kebare. Asalnya alam jitu tuare nama ro, nukai nu ya puaga saliku punji ni cai nebe, apa yang lika? Tini ama be pisang tak kebare. Aku tu sabiro saliku cende tada solusi, no lalu kebura tau sulai bare. Nada biro tu nanti ya bukara sulai lebu tau sulai ne. Kau tu ni ya liriku pasanya bade lusuh dampilai bare.